ေးချိန်လည်းတိတ်မရှိတော့ဘူးကွာငါတို့မကြခင်လဲမကြခင်လဲကြော်ကြီးဟောငါတို့အန်ရဲထပ်ဖေးလာနိုင်တယ်အဲ့တော့ကွာငါတို့ခဏနေရတဲ့ဈေးချင်ကန်းလေးပြန်စလိုက်ရအောင်ကျွန်တော်ရဲ့ဒီ channel လေးကအစ်စ်လေးဖြစ်တာမို့လို့ subscribe လေးကြီးလည်းလုပ်ပေးခဲ့ကြပါအောင် like လေးကြီးလည်းနှိပ်ပေးခဲ့ကြပါအောင်ခေါင်းလောင်းလေးကြီးလည်းတီးပေးခဲ့ကြပါအောင်အားလုံးပဲကျေးဇူးတင်ပါတယ်ကောင်းပါပြီဆရာကျွန်တော်မနေ့ညရဟန်းရောင်ပောက်ကွဲမှုကြောင့်ဆုံးရှုံးသွားရပါပြီဗျာ။ဒါမဲ့ဆရာဆိုင်ဥပပါနဲ့ဒီနေ့ကျောင်းမှာကျွန်တော်ရဲ့တပည့်တယောက်မောင်ကိုဆရာကြီးဖြစ်နေတယ်ဆရာ။ तू ကကျွန်တော်အတွက်ဆိုရင်ဘာမဆိုဖြည့်ဆည်းပေးမဲ့လူမျိုးပါဆရာ။ကျွန်တော်အခုသူ့ကိုဖုန်းဆက်လာအောင်မယ်။ तू နိုင်ပိုင်းအတွင်းကျွန်တော်ရဟန်းစီလာပို့ပေးမှာပါ။ပြီးရင်ကျွန်တော်ပထမအဆုံးလေးချိန်ခိုင်းစတင်လိုက်တာပေါ့။ငါဟိုကောင်ကိုဖုန်းဆက်ပြီးရဟန်းစီကိုလမ်းမှာမှာပဲကွာ။အေးတပည့်ငါမင်းဆရာပါ။ဆရာကျော်ကပြောရင်ဘာလို့လုပ်လို့ဆရာ။ကျွန်တော်ပြည်လို့ရဟန်းရင်ရောက်လာလားအေးရောက်ပါရဲ့ကွာဒါမဲ့မင်းတို့ကတခုပြောစရာရှိတယ်ငါအားလဲနာရဲကွာမနေ့ကငါလေးချိန်ကတော့ဝင်နေအရခင်ရင်ပြတ်ချသွားတယ်ပောက်ကွဲမှုပြည့်ပြီးတော့ငါဆုံးရှုံးသွားရပြီကွာအဲ့တော့မင်းကောင်နောက်တော့ရဟန်းရင်စီတော့ထပ်ဖို့ပေးနိုင်မလားဟာဆရာရေဒါပြောနေစရာမလိုပါဘူးဗျာဆရာတို့ဆိုကျွန်တော်အမြဲတမ်းစဉ်းနေရှိပါရဲ့ဗျာဆရာရေကျွန်တော်နိုင်ပိုင်းတွင်ဆရာကိုရဟန်းရင်စီလမ်းပို့ပေးလိုက်မယ်အေးအေးကျေးဇူးပဲကွာငါလည်းမင်းတို့အားနာတဲ့အခုကြီးလမ်းတောင်းရမှာပဲ A few moments later ဆရာရေရဟန်းရင်တော့ရောက်လာပြီဗျာကျွန်တော်လေးချိန်ကနေစလိုက်ကြအောင်မလားဆရာเออๆงาซินน่ะพี่ตะเป๋ยอีเอ้ยแกฮาเลยงาเนี่ยอมาเสียชื่อเองงาเนี่ยเสียเนี่ยเลจิกันนี่ตั้วลงละอูมั้ยเอ้อง่าเอาไม่ใช่ไอ้เฉิงตั้วด้วยมานิติเนี่ยเอาคณะส่องแกจ้าล่ะนิติเนี่ยมาหนีแกอ่ะง่าเอาเกษตรเยจี้ตะคู่ๆผิดโลชื่อกูจีย่านายเนี่ยเอ้อดิบาไปหนีแกง่าเอาคณะเนี่ยเปลี่ยนยอกมาบาจ้าล่ะโอเคกูจะใส่ชะมาลาล่ะเสียยะแห่งยองยอกลาไปแล้วเจ้าตะเป๋ยเจ้าโหลานฟ้องซะเด้เปียอ่าโหชื่อมาตะแกยอกหนีไปดีกองตะแกอ้ากูย่าไอ้กองมั้ยกัวแกฮาเลยเนี่ยเอาคุณงาเนี่ยอมาได้ไอ้ไตดิบาหนีแกจ้าล่ะเปียเจ้าโหซ่าไล่จ้ามะล่ะเออๆซ่าไล่จ้ามั้ยลิตะเบยลาลาเสียจนตีชื่ออ่ะไปตัดไล่มั้ยเนาะเสียนอกก็นี่จนเอาเนี่ยจ่ํามาพี่บ่เปียจนตะเบยอ่ะหมองโคล้อก็มาเสียอี้ขึ้นเนี่ยอ่ะเปียดิกองอ่ะบาโลโลเล็บเปี่ยวตีไล่ให้ตู้ชื่อยောက်เราผ่านที่ไปไหนนี่พี่เปียเสียไอ้จนเอาดีมาโปรเฟชชั่นนอลจ้าหมองนี่นี่เน่เล่เปลี่ยนได้ตินจ้าให้บ่าวอ๋อเปียเอ้เมนอชิมาตวยเหมียวอเซ็งหยองพี่หยองโลเปียงไล่พี่เหญาเป้อสนว่าครุ้งนึกโอพ้วยไล่กว่าพี่เหหมองแดงอซวยไล่ย่าพี่ดาเป้ก้าวพี่เสียดาซวยจนบ่าวตัดไปเนาะเสียကျွန်တော်မနေ့ကလေးချင်တာဗျာအောက်ကိုဆင်းကန်ဒီမှာဘာသာဖြစ်တာလဲမသိဘူးအေးအဲ့လိုမျိုးရေးပေါ်အောက်ကိုဆင်းတော့မယ်ဆိုလို့ရှင်ဘယ်ဘက်က emergency ဆိုပဲခလုံးညီလေးကိုနှဲ့ပြီးဆင်းရရဲ့ကွာတပည့်ကြီးဟာဟာဟုတ်သားပဲဗျာဆရာတင်ပေးတာကျွန်တော်တကယ်မေ့သွားတယ်ဗျာတော်သေးရပါဗျာကျွန်တော်ဆရာကိုခုလိုရမ်းလိုအပ်နေတဲ့အချိန်မှာဆရာဘေးမှာအသင့်ရှိနေပေးလို့ပဲအေးတပည့်ကြီးငါပြောမယ်နော်တော့မင်းအနည်းဆက်ဆုံးမြေကမ်းနာကိုသွားလိုက်ကွာအတော်တဆမင်းပြုံးချလို့ရှိရင်လည်းထိခိုက်တံရမရတော့ဘူးကွာရေတည်းပဲပြုံးချမှာဆိုတော့ပြီးတော့အရေးကြီးတဲ့အခုမင်းကိုပြောဦးမယ်မင်းလေတီရောပါရလားတပည့်ကြီးရဲ့ပါရဆရာစိတ်ချဗျာတေတီနဲ့ခုံစင်းပါမယ်ဆိုမှကျွန်တော်တေတီပါတာဗောဆရာရဲ့ဒီတော့ကျွန်တော်အနည်းဆက်ဆုံးမြေကမ်းကိုရှာလာဦးမယ်အော်ဟိုရှေးပါတွေ့ပြီအေးပြပြပဲထိမောင်းတော့မနေ့ကလုံးထွက်ပြင်းနေအောင်မယ်ရောဟုတ်ဟုတ်ဟုတ်တဘောဘောပဲဆရာကျွန်တော်တင်တော့ဒီအောက်မှာပြည့်ရှိရဆရာရေဟုတ်တယ်ဆရာရေအောက်မှာကျွန်တော်မြေကမ်းရှိရအေးကောင်းပြီအဲ့တော့ဆိုရင်မြေကမ်းလေကိုပြောင်းသွားလိုက်ကောင်းပြီဆရာကောင်းပြီမြေကမ်းလေကိုရောက်ပြီဆရာကျွန်တော်ဘာဆက်လုပ်ရမလဲအေးတော့ဆိုရင်မင်းအပေါင်းတက်တက်ထောင်းတက်သွားလိုက်ကွာငေါ့သူဝဲနေရအပြင်းပေတထောင်ပဲကွာကောင်းပါပြီဆရာဒီနေ့မှာဆရာရေနေရတဲ့ဘူးနေတဲ့မိုးသက်တွေရလည်းကြားရနေဗျာကြားပြီလားဆရာကျွန်တော်ပေါ်ထက်တက်ရအောင်မလားအေးနည်းနည်းတက်လာအောင်ကွာโอ้ปะมาจนเลี้ยงหยองตั้นเปลี่ยนได้ยาพี่เสียเอ้ยเอ้ยเนเน่หลูดิเนเน่ทดๆได้อ๋อกว่าชาบิยาบิตอรอตอรอตะเป้อีเอ้ยอะกูงาเม้งก็ပြောเมนาทองเม้งอ๋อกูข่มซึ้งว้าเฉยงาอะชื่ออเมียนลาพี่ยอทียะไคยงเทิ้มไปทามะจ้าล่ะโอเคเสียพี่จนเอาบาเซ็ตลงออกมาเลยเม้งทีไดเม้งข่มซึ้งทวาได้กว่าอะชื่อกะเลทีซีนี่ยอเม้งงาตื่นไปทาเม้งตะมี่มาบาทีกาเม้งหลัวเนี่ยยะไคยงจ้วงชิซองมองตะดาพี่เนี่ยကူနာလေငါမင်းကိုတတိတေလောက်ပြန်တင်ပေးလိုက်ပြီဆိုတော့မင်းအဆင်ပြေမှာပါကွာဟုတ်ပြီဆရာကျွန်တော်ခုဘလို့ဆက်လောက်ရမယ်ဒီတိုင်းခုံချသွားလိုက်ရမလားအေးမင်းလေကြီးကိုတေချာမြဲအောင်လို့ပတ်သွားနေတဲ့ရောက်မှတခုဖြစ်တယ်ဆိုလို့ရှိရင်ဒါကကိုယ့်ရဲ့အတအားရည်နဲ့ဆိုင်လာပြီကွာအဲ့တော့ပြီးတော့မင်းလေကြီးခလုံးကိုလည်းတေချာဖွင့်ဖို့မမေ့နဲ့တော်ကြလေကြီးခလုံးကကတ်နေရဲ့ခလုံးကကတ်နေရဲ့ဘာလို့ဆိုလို့ရှိရင်မင်းဒုက္ခရောက်မယ်ဒါပေမဲ့စိတ်မပူပါနဲ့ကွာအောက်မှာမြေကမ်းရှိရောမင်းအချမနာပါဘူးကွာကောင်းပြီဆရာကြီးဒါဆိုကျွန်တော်ခုံသိမ်းသွားရတော့မယ်နော်ဆရာသွားပြီဆရာကြီးသွားပြီဗျအာရောက်ပြီရှေ့ရှော့ရှေ့ရှော့ရှေ့ရှော့စိတ်ကိုအေးတာစိတ်ကိုအေးတာဘာမှမဖြစ်ပါဘူးအောင်းဖြစ်ပါဆရာတင်မေးတဲ့အတိုင်းခိုင်းလိုက်လို့ရုံပဲမြေပြင်နဲ့ဒီကတ်လာလို့ရှိရင်လေဒီကလောက်ကိုဖွင့်လိုက်ရမယ်โอเคကဲဖွင့်လိုက်တယ်မိထင်တာပဲအာထင်းတော်လည်းမခတ်ပါဘူးကွာ
တကယ်တမ်းဆရာငါ့ကိုလုံခဲ့နှစ်ပေါင်းများစွာရဒီလေသည့်စီးနီးကိုတေချာလေ့ကျင့်ပေးတာဟာငါအဲ့ဒါကြားထဲမှာမေးမေးပြောပြောနဲ့ကွာဒီမှာဒုက္ခကြီးရောက်နေတာတိုင်နေပန့်နေရပြောဆရာပြောတာပုံရဆိုရင်ဒီဂိုင်းလေးကိုတေချာမြေအောင်ဆွဲထားမယ်ကြရငါအဆလာဝေးရှေးထိချုပ်ဖို့အတွက်ငါရဲ့ဒီလေသည့်အချိန်ကိုထိချုပ်ဖို့အတွက်အဓိကပင်မတော့ချက်ပဲပြီးတော့ဆရာမာထားတာအောက်ကိုညီညီသာဆင်းတဲ့နိုင်အောင်စူးစမ်းမယ်လို့မှာထားတယ်ဒီပြေချင်းရောထိပြီးဆင်းရမယ်ကွာအောက်ကဘော်တော်ဘော်လေးစီးပါလားကွတ်တီပဲကွာငါရှေးထဲကနေပြီးတော့ရေကူးစရာမလိုတော့ဘူးဒီဘော်တော်ဘော်လေးဆင်းနေစီးသွားရုံပဲတကယ်ခုံချားကြည့်ရောလည်းတိတ်မခတ်ပါဘူးကွာဆရာရဲ့တင်ကြားပြတာမှုအမှန်ကန်တာရတဲ့အများကြီးပါတယ်ကွာကဲကဲကဲဆင်းမဆင်းမရှေးထဲကိုတန်းဆင်းမဟေးအေးအုံးအာသောသောတော့ဆင်းပြီးချွတ်ချောက်မွေးနဲ့ပြီးမြောက်သွားပဲကွာဒါပေမဲ့ငါစိတ်ရေးထားလို့မရဘူးနောက်တဲ့စမ်းသပ်ချက်ကြီးတစ်ခုကကြံသေးရဲ့ဒီလေးချင်းကဘာမှပြောပါဦးတာမဟုတ်ဘူးကွာတာမန်သူဝေအောင်လုံးနိုင်တယ်နောက်နေ့လာမယ့်မိခွေးထဲမှာစန်နိုင်တရားထိုင်ရမှာတို့ငါပင်လေထဲမှာငမန်းကားကုန်တဲ့ fighting player မှာဟိုကမှတကယ်ခတ်တဲ့ကိစ္စရဖြစ်လိမ့်မယ်ဟာအပေါ်မှာပန်ရှင်တွေရောရှိရဲ့ခါမတက်နိုင်ဘူးနေပါကြည့်ချက်ပြောပြီးတော့ဆင်းခိုင်းရမှာပဲဟေးကိုကြီးတဲ့ဘာကြီးကျွန်တော်ဗော်တော်ဘိုးလေးကားကျင်လို့ဗျာအာမစေးကြပါနဲ့ဟာမတက်နိုင်တော့ဘူးကွာငါလည်းကန်းစက်ကိုပဲခဏငားမလို့ပဲတိုးကကြောက်ကြွေးလိုက်နဲ့ငါမျက်နှာကိုပြင်ပြီးဆင်းတော့ငါလည်းမတက်နိုင်တော့ဘူးဒီချိန်နောက်ဆုံးတော့ဆရာဟိုတယ်ကိုပြန်ရောက်နေတော့ပြီအဲဟိုတယ်ကငါပြန်ပြန်သွားအောင်ကောင်းမယ်ဒီကျော်ကြီးဆိုရင်ကောင်ရှင်းပြီးသွားရင်တော့ငါဒီဘဝကြီးမှာပြေပြောင်းအွေ့ပြန်နေတာရမယ်ဆရာငါဘုံကျေးဇူးရအများကြီးရှိရဲ့ကွာတကယ်တော့ဆိုရင်နေခန်းမှာဒုက္ခရောက်နေရအကျွေးလေနေပင်းနေပြီးတော့ဘယ်ချိန်နောက်ကျောင်းနေဓာတ်နဲ့ထိုးခါမှမသိဘူးဖြစ်နေရမကျွေးချင်နေရငါ့ကိုဝိုင်းထိုးနေတဲ့အချိန်မှာဆရာရောက်လာပြီးတော့ငါ့ကိုကယ်တင်ခဲ့တာပြီးတော့သူတိတိပြပညာရည်တွေကိုငါ့ကိုတင်ကြားပို့ချပေးခဲ့တယ်ပြီးရတဲ့သူချင်းလက်ချစားနေတဲ့ဒီသူကြိုက်လောကရောငါ့ကိုဆွဲသွင်းပေးခဲ့တယ်အဲ့နောက်ပိုင်းကျမှငါဒီလိုမျိုးဘီလီယံနာလိုမီလီယံနာလိုဘဝကြီးရလာတာဆရာဟောငါတရေသည့်ကျေးဇူးဆက်သွားမယ်ကွာဒီကျော်ကြီးကိုရှင်းမလိုက်တာငါ့ဘေးထဲမှာအပွေပေးတဲ့အဲ့ဒီမီးရှို့တဲ့ကိစ္စကိုရှင်းရုံနဲ့မကောက်ငါဆရာကိုဒီကောင်ဒုက္ခပေးခဲ့တဲ့အတွက်လည်းငါတစားချေရကြတယ်ကဲဘာလုံးနဲ့ကန်းစားတော့ရောက်လာပြီဒီမှာပဲပေါတော့ဘုတ်ကိုချခဲ့လိုက်တော့မယ်အေးโอเคโอ้ဘိုးအောင်ချုပ်လာပြီပဲကွာဆရာတော့ဟိုတယ်မှာပြန်ရောက်နေလောက်ပါပြီဟိုတယ်မှာဟာလေးလေးရှိနေရပဲဆိုတော့တိတ်ပြီးစိတ်ပူစရာမရှိပါဘူး A few moments later ကဲဟိုတယ်ကိုပြန်ရောက်လာပြီကွာဆရာဘာမှလည်းမသိဘူးအော်ဟိုရှိမှာပဲငါဆရာအေးတပည့်ကြီးရေအားလုံးအဆင်ပြေပြေချောမွေ့မွေ့နဲ့ပြီးခဲ့လားကွာဆင်ပြေခဲ့ဆရာရေကျွန်တော်ဒီလေးချိန်ကနံပါတ်1ကအောင်ပြေစွာပြီးဆုံးသွားပြီဗျာဆရာကျေးဇူးကြီးလည်းအများကြီးပါပါရေဆရာတော့မရှိရင်ဒီကိစ္စရေကျွန်တော်ကြော်လွားနိုင်မှာမထင်ဘူးဗျာအေးပါကွာဘာပဲဖြစ်မင်းအဆင်ပြေတယ်ဆိုတော့ငါဝမ်းသာပါတယ်ဒါပေမဲ့ဒီညတော့ငါ့ကိုအေးစစ်စစ်ကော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 မမောနဲ့အေးဝဝအိုက်ဆက်ရမယ်ကွာမနှက်ဖြက်လုံးမဲ့လေးချင်ကမင်းတက်လောက်ကောင်းနေဖို့လိုတယ်ဘာလို့ဆိုဘာလို့ဆိုမင်းစေနိုင်ကြမိခွင်းနဲ့မှတရားထိုင်ရမှာကွာမနှက်စောစောစစ်စစ်ငါ့ကိုလိုအပ်တဲ့ပစ္စည်းတွေတွားဝယ်ရမယ်ဟုတ်ပါပြီဆရာဒါဆိုကျွန်တော်ဒီနေ့စောစောအိတ်လိုက်ပါမယ်ဆရာကျွန်တော်ရဲ့ဒီ channel လေးကအစ်စ်လေးဖြစ်တာမဟုတ်လို့ subscribe လေးကြီးလည်းလုပ်ပေးခဲ့ကြပါအောင် like လေးကြီးလည်းနှိပ်ပေးခဲ့ကြပါအောင်ခေါင်းလောင်းလေးကြီးလည်းတီးပေးခဲ့ကြပါအောင်အားလုံးပဲကျေးဇူးတင်ပါတယ်